ခုနှစ်ရက်သားသမီးများအားလုံးပဲမင်္ဂလာပါအခုတလောမှာကိုယ့်ရဲ့တည်ဆုံသွားတဲ့အဖိုးဖွားတွေမိသားစုဝင်တွေကိုအင်္ဂမတ်ထဲမှာခဏခဏမြင်နေရလားအထူးသဖြင့်ဆုံးပါသွားတဲ့မိဘဘိုးဘွားတွေဆွေမျိုးသားချင်းတွေကအင်္ဂမတ်ထဲမှာကိုထင်ပြတာမျိုးစကားလာပြောတာမျိုးကတကယ်တော့တာမန်ကိစ္စတစ်ခုမဟုတ်ပါဘူးဒါဟာမမြင်အပ်တဲ့လောကနဲ့အင်္ဂမတ်ထဲမှာဆက်သွယ်မိတာပဲဖြစ်ပါတယ်သူတို့တွေဘာလို့လာတာလဲဆိုရင်တင့်ရဲ့ကံကြမ္မာအနှင်းအနှင်းကိုလာပြီးတတိပေးတာမျိုးဒါမှမဟုတ်တင့်စီကိုလက်ပလာပါတွေလာပေးတဲ့အတိတ်နမိတ်မျိုးဖြစ်တယ်ပါလေဒါကြောင့်ဒီလိုအိမ်မက်မျိုးမက်ပြီးဆိုရင်ပေါ့ပေါ့တန်တန်သဘောမထားပဲဘာကိုဆိုလိုတာလဲဆိုတာတေချာသိဖို့လိုပါတယ်အခုဆရာကြီးကဘလို့အိမ်မက်မျိုးကတင့်ကိုတထဲဖြစ်စေမှာလဲဆိုတာကိုအသေးစိတ်ပြောပြပေးမယ်နော်နံပါတ်1ကွယ်လွန်သူကပစ္စည်းတစ်ခုခုသို့မဟုတ်ငွေထုတ်ပေးတာအိမ်မက်ထဲမှာအဖိုးအဖွားတွေကကိုယ့်ကိုပတ်စံတွေလက်ကမ်းပေးတာမျိုးဒါမှမဟုတ်အထုပ်တထုပ်ပေးပြီးဒါကိုယူထားလိုက်လို့ပြောတာမျိုးမက်လျင်ဝမ်းထားလိုက်ပါတော့ဒါဟာတကယ့်ကိုလက်အကြီးကြီးဝင်တော့မယ်နမိတ်ကပဲမထင်မှတ်ပဲထီပေါက်တာမျိုးလုပ်ငန်းထဲကနေငွေတွေအလုံးရင်းနဲ့ဝင်လာတာမျိုးကြုံရတတ်ပါပဲဒါပေမဲ့တခုတော့ရှိတယ်နော်သူတို့ဖေးတဲ့ PC ကညစ်ပတ်နေတာမျိုးအဝတ်စုပ်တွေဖြစ်နေတာမျိုးဆိုရင်တော့လက်ပိတ်မဲ့နမိတ်မို့တတိထားရမယ်နံပါတ်2ကိုအဝတ်စားအသက်တွေဝတ်ပေးတာရတနာတွေဆင်ပေးတာအိမ်မက်ထဲမှာမိဘဘိုးဘွားတွေကကိုအင်ဂျီအသက်တွေဝတ်ပေးတယ်ဒါမှမဟုတ်ရတနာတွေရွှေတွေဆင်ပေးတယ်ဆိုရင်ဒါဟာတင့်ရဲ့အဆင့်အတန်းမြင့်တော်မဲ့သဘောပါလူတော်ထဲမှာမျက်နာပွင့်လာမယ်ယာရုတက်မယ်ဒါမှမဟုတ်ဂုံရှိတဲ့သူတွေကကိုကူညီမဲ့နမိတ်မျိုးပေါ့တနည်းပြောရရင်တထေးဖြစ်ဖို့လမ်းစားမြင်နေရပြီလို့ဆိုလိုပါတယ်နံပါတ်3အဖိုးအဖွားတွေနဲ့ပျော်ပျော်ပါပါခမင်းအတူတူစားရတာဒါကတော့အိမ်တွင်းမှာစီးပွားတက်တော်မဲ့နမိတ်ပါမိသားစုထဲမှာငွေကြီးအဆင်ပြေလာမယ်ပိတ်နေတဲ့ငွေလမ်းကြောင်းတွေပွင့်လာမယ်အထူးသဖြင့်သူတို့ကပြုံးပြုံးရွှင်ရွှင်နဲ့စားနေတာဆိုရင်ပိုကောင်းပါတယ်ဒါပေမဲ့သူတို့ကငိုနေတာမျိုးစိတ်ဆိုးနေတာမျိုးဆိုရင်တော့အိမ်ထဲမှာအပိုးပင်တစ်ခုခုရှိနိုင်လို့ဂယုစိုက်ဖို့လိုပါလိမ့်မယ်နံပါတ်4ကွယ်လွန်သူကရှေ့ကနေလမ်းပြခေါ်သွားတာကိုမအခက်အခဲတွေရှိနေတဲ့အချိန်မှာအဖိုးအဖွားတွေကအိမ်မက်ထဲမှာပေါ်လာပြီးငါနောက်ကိုလိုက်ခဲ့ဆိုပြီးလမ်းပြသွားတာမျိုးဟာလမ်းပွင့်နမိတ်ပါအကြံအိုက်နေတဲ့ကိစ္စတွေငွေချေးပိတ်ဆို့နေတာတွေမှာမထင့်မှတ်ထားတဲ့သူကနေလမ်းစားကြကူညီပေးမဲ့နမိတ်မျိုးဖြစ်တတ်ပါတယ်အိမ်မက်ထဲကလက်ပလာပတွေလက်တွေ့ထစ်လာအောင်ဘာလုပ်ရမလဲဒီလိုနမိတ်ကောင်းတွေမှတ်ခဲ့ပြီးဆိုရင်အဲ့ဒီလက်တွေလက်လွတ်မသွားအောင်ဒီရတရားလေးကိုချက်ချင်းလုပ်လိုက်ပါအိမ်မက်ပြီးနိုးနိုးချင်းမနတ်မှာသူတို့ကိုရည်စူးပြီးစွန်းသွမဟုတ်မုံအကျူတစ်ခုခုလှူဒန်းပြီးအမျှဝေပါပြီးရင်ရေစင်းတစ်ခွက်ထဲကိုအကျွေးစိတ်6စီထည့်ပြီးအိမ်မက်ထဲကအတိုင်းလက်ပလာပတွေတကယ်ဖြစ်လာပါစေလို့6ကျင်စုတောင်းပါအဲ့ဒီအကျွေးစိတ်တွေကိုစုပြီးအလှခံပုံးနဲ့ထည့်လိုက်ပါဒါဆိုရင်တော့တင့်ရဲ့ကန်တကားကြီးပွင့်သွားပါပြီအိမ်မက်ဆိုတာမမြင်အပ်တဲ့လောကကနေကိုလာဖြောတဲ့စားတိုးလေးတွေပါပဲတင်ရောအခုတလောမှာကိုအဖိုးအဖွားတွေမိဘတွေနဲ့ပတ်သက်ပြီးထူးထူးဆန်းဆန်းဘာတွေမှတ်ဘူးလဲသူတို့ကဘာတွေပြောခဲ့လဲကိုရဲ့အိမ်မက်အကြောင်းနဲ့ကိုမွေးတဲ့နေ့ကိုမှတ်ချက်မှာရေးခဲ့ပေးပါဦးဆရာကြီးကအကြိုင်းမြင်အာယုံနဲ့အဲ့ဒီအိမ်မက်ကတဲ့အဲ့ဘလို့ကံကောင်းခြင်းတွေတည်လာတာလဲခဏနမိတ်ကောရှိလားဆိုတာကိုတဦးချင်းစီအသက်အဖြေရှာဟောပြောပြပါမယ်ခုနှစ်ရသားသမီးများကျမ်းမာရွှင်လန်းကြပါစေ